မင်္ဂလာပါဖျားသခင်ရဲ့ကောင်းမြတ်ခြင်းတင်းတို့အသီးသီးခံစားရှိပါစေဒီနေ့မှာဆက်လက်ပြီးတော့ကျွန်တော်လေ့လာသွားမယ်ဝိညာဉ်တော်စာပေရဲ့ခေါင်းစဉ်ကတော့စာရန်အားတွန်းလှန်တိုက်ပွဲဝင်ရန်အသင်းတော်၌ဆုံလင်ခြင်းမရှိသေးပါဆိုတဲ့ခေါင်းစဉ်မဖြစ်ပါဘူးဒါကျွန်တော်သတိပြုရမယ့်အရာတစ်ခုဖြစ်တယ်နောက်ဆုံးတော့အချိန်ကာလရဲ့အသင်းတော်ရဲ့အနေထားမျိုးကိုဖွင့်ဟခြင်းဖြစ်ပါတယ်အသင်းတော်လို့ကျွန်တော်ပြောတဲ့အခါမှာစာရန်ကိုအပိသက်အောင်မြင်နေတဲ့အသင်းတော်မဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ခရစ်တော်ရဲ့နိုင်ငံတော်အတွက်စာရန်ကိုကျွန်တော်ယဉ်ဆိုင်နေရတဲ့အသင်းတော်ဖြစ်ပါတယ်။ဒီကဘာကြီးကလည်းကောင်းတဲ့နိုင်ငံမဟုတ်သေးပါဘူး။အသင်းတော်နဲ့ပတ်သက်ပြီးကျွန်တော်ပြောဆိုတဲ့အခါမှာအသင်းတော်ကမှားယွင်းစွာလွတ်တတ်ပါတယ်။လုံနိုင်ပါတယ်။မစုံလင်သောလူသားနဲ့ဖွဲ့စည်းထားပေမဲ့လည်းအသင်းတော်လို့ကျွန်တော်ပြောရတဲ့အခါမှာထာဝရကာလအတွက်ခရစ်တော်ရဲ့အကြောင်းဖြစ်ရမှာဖြစ်တယ်။ဘာသာ organization ကျွန်တော် church အသင်းတော်လို့ကျွန်တော်ပြောရတဲ့အခါမှာအပြစ်သားတွေနဲ့တီထောင်ရတဲ့အရာဖြစ်တဲ့ကြောင့်မှားယွင်းမှုအရာလေးတွေကနှလုံးသားထဲမှာစာရန်ရဲ့နှိုးဆော်မှုနဲ့မဆုံလင်းမှုတွေဖြစ်တတ်ပါတယ်။သို့တော်လည်းအသင်းတော်ရဲ့ပျက်စီးခြင်းကိုတော့ဘုရားရှင်ကခွင့်ပြုမှာမဟုတ်ပါဘူး။ဒါကြောင့်မို့အသင်းတော်ကထာဝရကာလအတွက်ခရစ်တော်ရဲ့ကြောင်းဖြစ်ပါတယ်အသင်းတော်လို့ပြောတဲ့အခါမှာလူတွေတော်တော်များများကဘယ်လိုမျိုးယူဆလဲဆိုတော့အပြင်နဲ့အထဲနဲ့မြင်လိုက်မှဆိုလို့ရှိရင်အထဲသည်တန့်ရှင်းတယ်လို့သူတို့ယုံကြည်တယ်တန့်ရှင်းရမှာလည်းဖြစ်ပါတယ်သို့တော်လည်းလူတော်တော်များများကအသင်းတော်တွေကိုရောက်လာတဲ့အခါမှာသူတို့ရဲ့ထင်မြင်ယူဆချက်ကတော့ငါတို့မျိုးလင်းချက်တွေပြည့်စုံမယ်ငါတို့တွေရဲ့ဆိုလို့တန့်ရှင်းသောသူနဲ့တွေ့ဆုံမယ်အဲ့လိုမျိုးအယူဆတွေရှိတတ်ပါတယ်သို့တော်လည်းအသင်းတော်ရဲ့ဘောင်ထဲကိုဝင်လာပြီးတဲ့နောက်ပိုင်းမှာအသင်းတော်မှာရှိတဲ့မကောင်းတဲ့သူတွေနဲ့တွေ့တဲ့အခါမှာသူတို့စိတ်ထဲကျသွားတယ်နော်အော်ဒီလူတွေကဒီလိုပါလားဘာဖြစ်လို့အသင်းတော်ထဲမှာဒီလိုဒီလိုမျိုးလူမျိုးတွေရှိနေရတာလဲဆိုတော့စိတ်ဓာတ်ပြက်သွားတတ်တယ်သို့တော်အဲ့ဒီအရာအတွက်ကိုကျွန်တော်စိတ်ဓာတ်ပြက်ပြားဖို့မလိုအပ်ပါဘူးဘာဖြစ်လို့လဲဆိုတော့အသင်းတော်ကိုနော်ဒီအသင်းတော်ကအသင်းတော်မှာရှိတဲ့ယုံကြည်သူတွေကစုံလင်ပါတယ်လို့ခရစ်တော်ကအမှတ်ကံချက်မပေးထားပါဘူးသို့တော်လည်းအသင်းတော်နဲ့အတူခရစ်တော်ရှိမယ်လို့တော့ဂတိတော်ပေးထားပါတယ်ဘာဖြစ်လို့ဖျားရှင်ရဲ့တာသပိတွေကြားထဲမှာမကောင်းသောသူတွေရှိရတာလဲအသင်းတော်ထဲမှာမစုံလင်ခြင်းတွေရှိရတာလဲဆိုတော့ဒီအရာနဲ့ကျွန်တော်နိုင်ရှင်နဲ့ပေါင်းပင်ကစာရန်ရဲ့အလုပ်ဖြစ်တယ်စာရန်ကထဲ့သွင်းပါပဲနော်သို့တော်လဲနောက်ဆုံးသောရိတ်သိမ်းရာကာလမှာဘုရားသခင်ကပြန်တော့ခွဲခြားမယ်နော်စဘာပင်နဲ့ပေါင်းပင်ကိုဘုရားသခင်ကခွဲခြားတော့မှာဖြစ်ပါတယ်ဒါကြောင့်အသင်းတော်အနေနဲ့နော်အသင်းတော်အနေနဲ့စာရန်ကိုတွန်းလှန်တိုက်ခိုက်ဖို့အတွက်စစ်ဆန္ဒတစ်ခုပဲလိုအပ်တယ်ဘုရားသခင်ထံမှာကျွန်တော်အနံ့လိုက်ပါစစ်ဆန္ဒကိုဘုရားရှင်ကိုပေးလိုက်ပါခရစ်တော်အတွက်ကျွန်တော်ဆက်ကပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်အသင်းတော်ရဲ့တဖြည်းဖြည်းစုံလင်ခြင်းကိုဘုရားရှင်ကပေးมาဖြစ်ပါတယ်ဒီနေ့သင်ငန်းစာတော့ဒီလောက်ပါပဲကျွန်တော်အလုံးရည်သေးစွာဥညွတ်ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းရင်ဘုရားရှိတော်မူသောကျွန်တော်တို့အဖလောက၌ကျွန်တော်အသက်ရှင်သောအခါမှာလောကရဲ့လွန်မှုမှုခံရပြီးတော့ကျွန်တော်အသင်းတော်အနေဖြင့်စုံလင်ခြင်းအားနည်းသည့်ကိုကျွန်တော်တို့ယနေ့သိရသည့်တရားကျေးဇူးအများတင်ပါတယ်သို့တော်လည်းဖျားရှင်သည်သူရဲ့အသင်းတော်နဲ့တူရှိသူကိုတာသမီတို့သိရသည့်တကြောင်လဲကျေးဇူးတင်တယ်လို့မျိုးကျွန်တော်ရဲ့ဘဝအသက်တာမှာဖျားသခင်ရဲ့အသင်းတော်ပြည့်ဝဆုံးလင်ခြင်းနဲ့အောင်မြင်ခြင်းရရှိနိုင်ဖို့အတွက်စာရံကိုတွန်းလှန်နိုင်ဖို့အတွက်ကိုရင်ထမှာစက္ကပ်အနံလိုသောစိတ်ဓာတ်နဲ့ဖျားရှင်အတွက်ပေးအပ်လိုသောစိတ်နှလုံးသားများဖျားသခင်ကိုရွေးချယ်သောစိတ်နှလုံးသားများအသီးသီးနှလုံးသားမှာဖြစ်စေပါမည်အကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ဖာအာမင်